မင်္ဂလာပါရှင်မွလမြေရေးထုတ်ဝဲအမှတ်၈ကမ်းလမ်းမတရှောက်မှာကရင်အမျိုးသားနှုတ်မြောင်ရေးတပ်မတော် KNLR ရင်းနဲ့ပီတူကာကွယ်ရေးတပ် BDF ပုံတဖွဲ့တွေကစစ်ဆင်မှုတွေကိုစပတ်ပြေလွတ်လာနေကြပါဗျ။မွန်ပြည်နယ်ရေးမြို့နယ်မှာစစ်ရေးအရှင်တဆတ်ထက်တဆမြင့်တဲ့လာနေတဲ့အတွက်ပီတူတွေအနေနဲ့မလိုအပ်ပဲခရီးမတော်လာကြဖို့ရေးပီတူကာကွယ်ရေးတပ်ဖွဲ့ကမြစ်တာရက်ခံထုတ်ပြန်ထားပါဗျ။ ထိုင်းမြန်မာနေဆက်ရှိဒွန်နိုကူကရင်ဤစပေးဆောင်စခန်းမှာကြောင်းအဆောက်အုံနဲ့ကြောင်းအတုံးဆောင်ပစ္စည်းတွေလိုအပ်နေပါဗျ။မူဘင်းရဲ့မြို့နယ်နယ်တံဖြူစေရေမြို့ကြားကမော်လမြိုင်ရေထုတ်ဝဲအမှတ်၈ကလမတလျှောက်မှာကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကရင်နယ်ရင်နဲ့ ပိဒုကကွေရက်တက် BTF ပူပောင်းတက်တွေကစစ်စစ်မှုတွေကိုစတိုက်ပြေလောလာနေတယ်လို့ဒေတာခံတွင် ਨੇ ကာတမားရီယားပြောပါတယ်စစ်စစ်မင်းမြန်းရာမှာလဲတွားရေးလာရေးကိစ္စတွေ ਨੇ တွားလာရင်တတိနဲ့တွားလာちゃうပုဂ္ဂိုလ်တာအ धिक ပြောဆိုမင်းမြန်းတာဖြစ်တယ်လို့ကာတမားရီယားပြောပါတယ် အမတ်ရှိကားလက်မှတ်ရရှောင်းမှာဇွန်လ28ရက်နေ့ကနေစပြီးဒီကနေ့အချိန်ထိနေတိုင်းစစ်စင်းမှုတွေပြုလုပ်ပြီးစက်ကောင်စီတပ်သားတွေထွားလာမှုကိုလည်းစောင့်ကြည့်နေတယ်လို့အထူးစစ်ဆေးရေးတပ်ဖွဲ့ SOF ကလည်းထုတ်ပြန်ထားပါဗျာစစ်စင်းမှုတွေပြုလုပ်နေခြင်းခီးတဲအတွင်းနဲ့မော်တော်ယဉ်ပေါ်မှာအရွက်ဝတ်နဲ့လိုက်ပါစီးနှင်းလာတဲ့စက်ကောင်စီတပ်သား၄ယောက်ကိုလည်းဖမ်းဆီးရမိထားပြီးအရေးယူနိုင်ဖို့ဆောင်ရွက်နေတယ်လို့ထုတ်ပြန်ချက်တည်းမှရေးသားထားပါဗျာ မော်လမြိုင်ရေးထွဲအမတ်ရှိလက်မကြီးတစ်ယောက်တွာလာနေကြတဲ့ခီးတွားပီတူတွေကားတွေအနေနဲ့ KNL တွေကရက်တန့်ခိုင်းတဲ့အခါជីဖြူစွာရက်တန့်ပြီးအစစ်ဆေးခံဖို့ မော်တော်ယန်နီပေါ်မှာစက်ကောင်စီနဲ့ပတ်သက်တဲ့လူဖြစ်စီ၊ရုပ်ဝတ္ထုပစ္စည်းဖြစ်စီ၊တည်ဆောင်တာလုံးဝမပြုတ်လို့ဖို့ခီยีတွားပီဂျူတွေအနေနဲ့စက်ကောင်စီတပ်ဖွဲ့ဝင်တွေနဲ့အတူယင်ပေါ်စီးနှင်းလိုက်ပါလာတာလုံးဝမပြုတ်လောက်ကြဖို့နဲ့တခြားတိုင်းရင်နာလက်လက်ကန်အဖွက်စီတွေယင်တွေအနေနဲ့လည်းဂျီဖြူစွာရက်တန့်အစစေးခံဖို့ KNL တွေတပ်မ6တပ်ရင်29ကဇွန်လ7ရက်နေ့ကထုတ်ပြန်ထားပါတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာခရီးသွားပီတူလူထုတွေကိုအကာအကွယ်ယူပြီးတွားလာတာအင်အားဖြစ်တင်းတာတွေလှောက်ဆောင်နေတဲ့အတွက်အခုလိုအမိန်ထုတ်ပြန်ရတာဖြစ်တယ်လို့ KNR ရေကပြောပါရယ်။ KNR အနေနဲ့ထုတ်ပြန်ထားတဲ့အတိုင်းစစ်စေတွားမှာဖြစ်ပြီးအများပီတူအနေနဲ့တီတီကြကြလိုက်နာကြဖို့နဲ့လိုက်နာတာမရှိဘဲတစုံတရာဖောက်ဖျက်လို့ပြစ်ပော်လာနိုင်တဲ့ဘယ်ကိစ္စမျိုးမှမဆိုတာဝန်ယူမှာမဟုတ်ဘူးဆိုပြီးထုတ်ပြန်ချက်သေးမှထည့်တွင်ထားပါရယ်။ မုန်ビーနဲ့ရေမျိုးနယ်မှာဆေးရအရှင်သစထသစမြင့်တက်လာနေတဲ့အတွက်ပြည်သူတွေအနေနဲ့မလိုအပ်ပဲခྱི་မတော်လာကြဖို့ရေပြည်သူကကွေတပ်ဖွဲ့ကမြေတာရက်ခံထုတ်ပြန်ထားပါဗျ။လက်ရှိမှလွန်မြတ်ထိုဝဲကားလန်းတျှောက်စကောက်စီအဖွက်တွေအနေနဲ့အရက်သုံးရင်လੂနာတင်ရင်ဖျားဘူးရင်တွေအတုံးပြူပြီးအတွင်ယူတော်လာနိုင်ကြတယ်လို့ဆိုပါဗျ။ အဲ့တော yes. weeks, ့ B2 တွေအနေနဲ့မလိုအပ်ပဲခီးမွားကြဖို့မဖြစ်မနေခီးတွားလာရရင် B2 ကကွယ်ရေးတစ်ဖက်ဝင်တွင်တားစီစစ်စစ်တဲ့အခါကြီးဖြူစွာလက်ခံပေးဖို့ပြီးခဲ့တဲ့ဇွန်လ15ရက်နေ့ကထုတ်ပြန်ထားပါတယ်။အဲ့ဒီပြင်အေးပေါ်လူနာတင်ရင်တွင်အနေနဲ့လဲညပိုင်းမှာအေးပေါ်မှာအပတွားလာတာတွေမပြူလို့ဖို့မလုံးမြေမြို့ကိုစံတက်ပြီးညအချင်းမတော်ပြန်စင်းတာတွေမလုပ်ဖို့နဲ့တနါယီ80ကီလိုမိုင်ထက်ပုံမမောင်းဖို့လဲပြောထားပါတယ်။ အလျင်ပြေကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLR အနေနဲ့လဲဇွန်လ15ရက်နေ့ရစပြီးမွန်လမြိုင်၊မူတုံ၊တံဖြူစေရရေးထဝဲမိအမတ်ရှစ်လမကြီးတခြားထိုးပေါက်ထိုင်းချုံလောက်ရှာနေပြီဖြစ်တယ်လို့လဲထုတ်ပြန်ထားပါဗျ။အဲဒါကြောင့် P22 အနေနဲ့တော်လရင်အင်အားစုတွေနေမြေစုမို့နိုင်ရဲ့အတွက်ပူပေါင်းပါဝင်ဖို့လဲရေး P22 ကကွယ်ရေးတပ်ဖွဲ့ကမြစ်တာရက်ခံထားပါဗျ။ဒီတဲ့တဲ့ကိုလွတ်လပ်တော့မွန်ဒင်အင်ဂျင်စီကပေးပို့ထားပါဗျ။ ကယီနီပိနေမေဆာတိုက်ပွဲကြောင့်ထိုင်းနယ်စပ်ဖက်ကစပိသိန့်ဆောင်လာတဲ့ကယီနီဘီတို့အယောက်1000ကျော်ဟာဈေးဝါနဲ့ဇာနယေခာတို့လူအင်တွေပြီးအထူးသဖြင့်မိခင်နဲ့ကလေးတွေအတွက်ဇာနယေခာတို့အရေးတကြီးလူအင်တွေပါတယ်။ကယီနီဒေတာတဲ့တွင်ရဲ့အရာပြီးခဲ့တဲ့ဇွန်လ27ရက်နေ့ရစပြီးထိုင်းကယီနီနယ်စပ်ကစကောက်စီတက်စခန်း3ခုကိုကယီနီတပ်မတော် KA ကယီနီအမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF ပိတုကောက်ွယ်ရတဲ့ဗီရက်ပူပန်းတတ်တွေကဝင်းအောင်တိုက်ခိုက်သိမ့်ပိုက်ခဲ့တဲ့အတွတ်စစ်ကောင်စီဘက်ကလည်းတိုက်လေရင်နဲ့ပိတုနေအင်တွေကိုဘုံကျဲတိုက်ခိုက်လာတာကြောင့်မဲဆက်ဒေတာခံပိတုတွေထိုင်းနေဆက်ဘက်ကိုထွက်ပြေးသိမ့်ဆောင်နေကြရတာဖြစ်ပါတယ်။ထွက်ပြေးသိမ့်ဆောင်လာရတဲ့တူတွေထဲမှာကလေးတူငယ်တွေတက်ကြီးရွယ်အူတွေနဲ့ကိုဝင်းဆောင်မိခွင်တွေပါဝင်လေလို့သိရပါတယ်။အခုချိန်ဟာမိုးရီဖြစ်တာကြောင့်သဲတွေဆောက်လို့ဖို့မိုးကားတွေလိုအပ်နေပြီးချက်ပြုတ်စားတော့ဖို့လေ အောက်ကပုဂံတွေနဲ့ဇုံတွေလည်းလိုအပ်နေပါတယ်။ဒါအပြင်စားနတ်ယိခာတွေအနေနဲ့လည်းအကူအညီများစွာလိုအပ်နေတယ်လို့စစ်ပေရှောင်ကုညီတူတွေကပြောပါတယ်။လက်ရှိအချိန်မှာထိုင်းနိုင်ငံဘက်ကစစ်ပေသိန်းဆောင်နေတဲ့သူအယောက်တစ်ပေါင်းကျော်ရှိပြီလို့စစ်ပေရှောင်ကုညီတူတွေကဆိုပါတယ်။ဒီတဲ့တဲ့ကိုရှမ်းတန်တော်ဆင့်တဲ့တဲ့ဌာနကပေးပို့ထားတာဖြစ်ပါတယ်။ ဆာကဏ္ဍပေးတဲ့နောက်ပိုင်းစကိုင်းတိုင်းကံပလူခိုင်ရင်ထဲမှာမွေစိုးကိုက်ဟန်အားတူအယောက်80ထဲမှာတိတ်ဆုံးတူ60ရရှိပြီးလက်ရှိမှာမွေစိတ်ဖြေးစေးတွေလည်းလိုအပ်နေတယ်လို့ကျွလကံပလူတက်ကြလှောက်ရှားတူတွေအဖွဲ့တာဝန်ရှိသူကပြောပါဗျာ မွေကြက်ခាញ់ရတဲ့စပေးရှောင်ပီတူတွေ theme အတက်ရှင်းတဲ့ကနေအတက်63ရက်အထိបာဝင်နေပြီးဇွန်လပထမပတ်အတွင်းမှာတရက်ကိုတယောက်နှုန်းနဲ့កែខាន់နေရတာဖြစ်ပါရဲ့။လက်ရှိမှာမွေကြက်ခាញ់ရတဲ့လိုနာတွေအတွက်ជွမ်းကျင်សិលវន្ត ਨੇ សី ਵਾ អគុញីတွေလဲល oad နေတယ်လို့ပြောပါရယ်။កម្ពុជាខាញ់ထេះကគូថំពို့ឆက်ទិនបិនតាតိုင်း ਨੇ 쌓တဲ့ជីយွာរីကဒေတာခံတွေ မွေးစုကတ်ခံရတာတွေဖြစ်ပြီးအဲ့ဒီ data တွေဟာໝွေပွေໝွေဟောက်အပေါဆုံးဖြစ်တယ်လို့ဆိုပါရယ်ကံဘလုခေရိုင်းမှာဇွန်လ17ရက်နေ့ကအသက်59နှစ်အရွယ်အမျိုးသမီးတယောက်နဲ့28နှစ်အရွယ်အမျိုးသားတယောက်ဇွန်လ12ရက်နေ့ကအသက်60အရွယ်အမျိုးသားတယောက်ဇွန်လ20ရက်နေ့ကအသက်30အရွယ်အမျိုးသမီးတယောက်တို့မွေးစုကတ်ခံရတာဖြစ်ပါတယ် ၂၀၂၃ခုနှစ်ဒီနှစ်ဇွန်လပထမပတ်အတွင်းမွေကဲခန်ရတူ၁၁ရောင်ရှိပြီးအိတ်ထဲမှာအမျိုးသား၆ရောင်နဲ့အမျိုးသမီး၅ရောင်တို့ဖြစ်ကြပါရယ်အခုမွေကဲခန်ရတူတွေဟာဂျွန်လကမ်ဘူလခိုင်အိုင်ထဲမှာစကောက်စီတက်နဲ့ဗျူစောထီတွေကြိတ်ရွာထဲကိုဝင်ရောက်ပြီးနေအိမ်တွေကိုမိရှုပ်ဖြက်ဆီးခဲ့တဲ့အတွက်ဘေးလူရတော်တွေထဲကိုထွက်ပြေးသိမ်းရှောင်နေတဲ့တူတွေထဲကဒိတာခံတွေဖြစ်တယ်လို့ဂျွန်လကမ်ဘူလတက်ချွာလောက်ရှားတူများအဖွဲ့တာဝန်ရှိသူကပြောပါရယ် ရှမ်းကရင်ဒီနယ်ဆက်မူပြဲမှာတိုက်ပွဲဖြစ်ပွားပြီးလက်နက်ကြီးတွေကြောင့်ဗာဒာရည်အဆောင့်အုံနဲ့နေအိမ်တချို့ပျက်စီးခဲ့ပါတယ်မူပြဲမြို့မှာမေလာနောက်ပိုင်းကစပြီးဇွန်လအလပိုင်းထိတိုက်ပွဲဆက်တိုက်ဖြစ်ပွားနေပြီးစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဗာဒာရည်အဆောင့်အုံနဲ့နေအိမ်တချို့ပျက်စီးခဲ့တယ်လို့မူပြဲ PDF ကြွေလင်းရုံတပ်ခွဲကနေဇွန်လ၁၈ရက်နေ့မှာထုတ်ပြန်ထားပါတယ် by word တွင်စကောက်စီဖက်ကစေဥထမှနေတည်ဆုံးပြီးမိုးပြေ၄နိနေတက်ရင်လည်းတော့ခါလာရ၅၄တို့ကနေလက်နဲ့ကြီးတွေနဲ့ပြက်ခတ်လာတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားတဲ့ရက်ွက်တွေထဲလက်နဲ့ကြီးအများဆုံးကျရောက်ပြီးနေအိမ်ပြည်စင်မှုတွေလည်းပုံများနေတယ်လို့မိုးပြေစပေးဆောင်တအူးကပြောပါတယ်။အဲ့တွဲကြည့်တာခြားတော့မနေ့ညကဘာလို့ဒီမနေ့ပိုင်းခေါနယ်စလိုက်ဝင်တိချလိုက်ထူတော့မှတဲ့။ တိုက်ပွဲဖြစ်ခဲ့တိုက်ပွဲတော်တင်းထမ်းနေတိုက်ပွဲကြီးမန်နေဂျီရကောန်လေမန်နေဂျီရကောန်များအသန်တတ္တိကူလာတော့အမှားဒီအင်္ဂလန်တော်음ဒီရန်လရှိမာမိုးပြဲမျိုးအတွင်းဝင်လို့မရသေးတာကြောင့်ထိခိုက်ပျက်စီးမှုအခြေအနေအသေးစိတ်ကိုမတိရသေးဘူးလို့ဆိုပါရဲပြီးခဲ့တဲ့မေလ29ရက်နေ့ကစပြီးတိုက်ပွဲတွေစတိုင်ဖြစ်ပွားနေတဲ့မိုးပြဲမျိုးမှာဒေတာခန့်တွေတတော်များများနှိစရာမျိုးနယ်တွေကိုစပေးဆောင်သွားကြပါရဲ မိုးပြမြို့မှာနှစ်ဖက်စည်သည်မှနေတေးရာကြောင့်ဗီတူလူအနေနဲ့ကျေရွအတွေ့မပြောင်းချဖို့မိုးဖေ PDF ရွှေလင်းရုံတက်ခွဲရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒီတဲ့တဲ့ကိုကနယဝတီတိုင်းသတင်းဌာနကပြပူထားတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်ရှိဒွန်နိုကူကရင်နီစပေးရှောင်စခန်းမှာကြာအဆောင်းလုံးလုံးမရှိတဲ့အပြင်တခြားကျောင်းတုံးဆောင်ပစ္စည်းတွေလည်းလိုအပ်နေတယ်လို့ကျောင်းထောက်ဝန်ခံကပြောပါရတဲ့အကြောင်းကိုစိုးဝေးကတင်ဆက်ပေးထားပါတယ်။ နနုကဂရီနီစစ်ဘေးရှောင်စခန်းတဲမှာကျောင်းအဆောက်အအုံအပြင်ကျောင်းသူကျောင်းသားတွေအတွက်ထိုင်ခုံစပွဲဖက်စားအုပ်ပလ္လဟာစားအုပ်ခဲတံဘောပင်ပေတံခဲဖြဲ့အဆရှိတဲ့ကျောင်းသုံးပစ္စည်းတွေလိုအပ်နေတယ်လို့ကျောင်းတာဝန်ခံခူပလဲရယ်ကပြောပါရယ်။ဒါအဓိကစေကံမောအကြီးဆွာအဆောက်အုံပေါ်နာစားအုပ်ကမပြီးသေးဘူး။လုံနေလို့တော့ပဲလုံနေလို့တော့မှတော့မပြီးနိုင်သေးဘူးပေါ့နော်။အဓိကစေကံမောအကြီးကြီးကတော့ဒီအဆောက်အုံကကျောင်းအဆောက်အုံပေါ့နော်။ ဒါဆန်းစရောကျွန်တော်ဒီရေရေရေပေါ့နော်တို့ကလေးအတွက်ဒီအီတာတက်ဖို့အတွက်ရောဒီအီတာတွေလက်လိုတယ်ပေါ့နော်ဒီခိုးတွေတော့ပြင်ဆင်ရမှာကဒီစာအုပ်တွေလည်းမလိုတော့တဲ့ပေါ့နော်ဟဲ့လားတို့ဖစာအုပ်တွေဖြစ်ပေါ့နော်ဒါအပြင်ကျောင်းအင်တာအတွက်ရေတိုင်ကြီးလည်းလိုအပ်နေတယ်လို့ဆိုပါတယ်လက်ရှိစည်ယင်းနိုင်ငံရေးအခြေအနေတွေပေါ်မူတည်ပြီးခွင့်လင့်နေရတဲ့အကြောင်းဖြစ်တဲ့အတွက်ခက်ခဲမှုတွေများစွာရှိနေတယ်လို့ဒေါနုကူစစ်ဘေးရှောင်စကန်အုပ်ချုပ်ရေးကော်မတီယုံ စီမံရေမှုခွန်ရံဘက်ကလည်းပြောပါဗျာအခက်ခဲတော့အများကြီးရှိနေတော့မယ်เนาะခက်ခဲရှိတယ်ဆိုတာကစီရေအခြေအနေကြောင့်ရယ်ပြီးလို့ရှိရင်ဒီမှာဟိုနေရထိုင်ခင်းအဲကြောင့်ရအောင်เนาะပြီးလို့ရှိရင်ဒီစာတင်အကြောင်းဆောက်လုပ်နေစေဖြစ်တဲ့ခါကျတော့အခက်ခဲတော့အများကြီးရှိပါဗျာစအုပ်တွေကစားအောင်เนาะဟိုဒီတက်ဘ်တွေကစားပြီးလို့ရှိရင်ဒီဘာလာဆော်တွေကစားသူတို့မှလူအနေနဲ့အခက်ခဲရှိနေတယ်ဟုတ်ကဲ့တော့နုကုစစ်ဘေးရှောင်စကန်ကိုစစ်ဘေးရှောင်လာသူတွေအဲထဲမှာ မီဘော်ရီပါမလာတဲ့ចောင်းទូចောင်းသားတွေလည်းရှိနေပြီးទゥរូតတွေနေထိုင်ពោ့တော့ប៉ូដាဆောင်ល ؤ អ័ម mu လည်းရှိနေတယ်လို့តនូគូសិបេស្យ៉ូស្កានចောင်းតៅវីខិនကပြောပါတယ် ແຍ່ອັນນັ້ນເດເດໂຕເດອາກຸນີໄປແນ່ແລ້ວພ່ແລ້ວໂຕເດລາທອງໄປແລ້ວກ້າວດາບໍ່ຫນາລາດີບໍນາສອງລາພ່ໄປແລ້ວກ້າວດາບໍ່ມາລູ້ແລ້ວເຊຍໂຕຈຸດລາຕຶກແກ່ອັກແຂແຊຊິແລ້ວໂຕເນາະມິນນ້ອງບໍ່ລູ້ແລ້ວໂຕຊົວລາມີບະຕຶກແກ່ມາປາລາແລ້ວບໍ່ຊິແລ້ວໂຕດໍໂຕອຸລີແດຫນີແດຫຼຸແລ້ວຊິແດບໍ່ຫນາໂຕຈົວອັນຫຼຸມຍໍໄລກ້າຫນີແຂເຂົ້າຈະລາໂຕແລ້ວວີມຸຍບໍ່ ຈောင <noise> ်းດູຈောင်းသာອຸຍງານຍາລောက်ເບາະຊິຫາກກະໄດ້ອະຄຸນີ້ມາတော့ຈောင်းသာອຸຍຕິທອງຈໍຊິຫຼາໄດ້ອະຕົວໂລເອຫມຸໂດຍຫາກອີງນີ້ແ texttt ປູພີ້ມ້ຍຫຼາຕາພິດແ texttt ລູສຸບາໄດ້ກຣີນີປີ້ແ texttt ດີມໍຊຸມິョນະດໍລຍາຄູຈີຍໍຫາກກະນີ້ດໍນູກູຊິເບຊສຂແຄງກໍຕຶ້ງຊອງຫຼາແ texttt ດໍລັດລະວິງກະກະລີ້ໂຕຍແ texttt ຈောင်းປິນຍາຍີແ texttt ສຸຍິນຊາມະຊິບິເໝະໂລເອຫມຸໂດຍတော့ຊິຫນີໄດ້ເລລູ ဗလာမမအကင်မရှိတဲ့ခကြခက်ခဲရှိတဲ့သူတို့အင်းကြီးတွေသူတို့ဖနာကဆာမနော်မဝယ်ပြနေဘူးတော့နှုတ်ကုစစ်ပြီးရှောင်းစကန်ထက်တဲ့အကြောင်းမှသူငယ်တန်းက90တန်းအတိအကြောင်းသားအကြောင်းသူဥယျာ2000ဆယ်ကျော်ရှိပြီအကြောင်းကိုပြခဲ့တဲ့ဇုန်ဆင်းနေနေကဖွင့်လိုက်တာဖြစ်ပါတယ်အကြောင်းဖွင့်လိုက်ပြီးဖြစ်ပေမဲ့အဆတ်အအရာလိုအဲ့မှုတွေရှိနေတဲ့အတွက်ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့အကြောင်းသားမိဘတွေနဲ့စကန်တော်ဝင်တွေကပြောပါ ဆီဆင်ကိုကျွတ်ကျအားပေးနေတဲ့မိဘဗီတိုအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မြောကျွတ်ကျရောက်ဖို့တိုက်တွန်းရင်ဒီအပတ်ဆီဆင်ကိုရန်နာဖွင့်ပြပါရှင်